အဲ့တော့မြင်တဲ့အတိုင်းပဲဒီဘက်မှာတော့ဒါဘက်ထရီနဲ့တက်မဲ့ဟာမှာ1 2 3ကိုကျွန်တော်ထည့်ပြီးသွားပြီဒီဘက်မှာတော့ inverter နဲ့တက်မဲ့ဟာ3 5 8ဆိုပြီးတော့ထည့်ပေးရမှာအဲ့တော့ထည့်လိုက်တဲ့အခါမှာဒီ1နဲ့2ကိုလွတ်3နဲ့5နဲ့8နဲ့ကိုထည့်ဖို့ဒီ3ကြိုးတည်းကိုထည့်တာကြတော့နည်းနည်းလေးဟာလာဒီအပေါက်ကွက်တိကျဖို့ဆိုတာနည်းနည်းလေးတော့ဟိုစိတ်ရှည်ရတယ်ပေါ့နော်တကယ်လို့10ကြိုးလုံးဟိုတခါတည်းအစီစီပြီးတော့ထည့်မယ်ဆိုရင်တော့ပို့ပြီးတော့ထည့်ရတဲ့လောကကရရင်တော့ပို့လွယ်မယ်လို့ကျွန်တော်မြင်တယ်အဲ့တော့လက်ရှိမှာတော့1 2 3ဟုတ်လား1 2 3ဒီမှာဆိုရင်ကျွန်တော်တစ်ချက်ထည့်ကြည့်မယ်နော်ဘောပင်လေးနဲ့ဒီဘက်မှာအပေါက်လေးတွေရှိတယ်တစ်ပေါက်နှစ်ပေါက်သုံးပေါက်မှအပြာရှိပြီเนาะပြီးရင်4ပေါက်5ပေါက်မှအဝါရှိပြီပြီးရင်6เนาะခွန်ခွန်မှာဟနေတယ်10မှာကျွန်တော်အညိုကျိုးရှိပြီသားเนาะအဲ့တော့ကျွန်တော်တို့အားတာကိုညှက်လိုက်ကြအောင်เนาะအားကျွန်တော်ညှက်လိုက်ပြီเนาะညက်ပြီးသွားပြီညက်ပြီးသွားကြတယ်ခေါင်းညက်ပြီးသွားပြီအဲ့တော့ထွက်နေတာတွေကိုကျွန်တော်ခုနကဓာတ်နဲ့ပဲဖြတ်ထုတ်လိုက်မယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်ဒါ network key ပဲအသစ်လုပ်တာအာဒီ communication key ပဲအသစ်လုပ်တာပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့လက်ရှိ inverter နဲ့ battery ကိုကျွန်တော်တို့တက်မယ်တက်ပြီးတော့ဒီကျိုးကတကယ်အလုပ်လုပ်ပြီလားဆိုတာကိုတစ်ချက်ကြည့်ကြအောင်နော်